အိမ်မက်ဆောင်ရာရာသပန်ဆူရှင်ဒေသန်ရှင်အောင်ထက်ရဲ့ဟေးမိတ်ဆွေလို့အမည်ပေးထားတဲ့ဒေစီရီထွက်ရှိလာမယ့်အကြောင်းကိုတော့ MCN သတင်းတောက်အေးမြတ်ကအခုလိုပဲတင်ဆက်ပေးထားပါရှင်။ဒါကြောင့်လို့မခံယူဆိုပေမဲ့ကျွန်တော်ဘောအိမ်မက်ဆောင်ရာရာသပန်ဆူရှင်ဒေသန်ရှင်အောင်ထက်ရဲ့ပထမအောင်ဆုံးအပင်ဖြစ်တဲ့ဟေးမိတ်ဆွေဒေစီရီကိုလာမယ့်မလ ဒီအခွေထွက်ဖို့ရှိနေတာနဲ့ပတ်သက်ပြီးရန်ကုန်မြို့ပူကျောင်းဆန်းလမ်းမှာရှိတဲ့စန်ထရယ်ဟိုတယ်မှာမလာဆက်ရှိရနေကဒရင်သာရှင်လင်းပွဲပြုလုပ်ခဲ့တာပါ။ဆူတောင်းတစ်ချင်းပါပဲ။အဓိကတော့အဲအိမ်မိတ်စေအနေကောင်းလာပါနေတာပေါ့နော်။ပြီးတော့အိမ်မိတ်စေကြိုးစားမှုတွေအောင်မြင်ပါစေ။ပြီးတော့ဟောနော်ကိုယ့်ရဲ့ဟိုသုံးလပရိယာတွေနဲ့ပဲကိုယ့်ရဲ့ဟိုမြင့်တာတွေနဲ့သူသားချင်း
ဲ့လိုစူးကြောင်းဟိုတဲ့အတိတ်ပဲလေးပါဘာလို့ပေါင်းထွားတွေအားလုံးမြင်ရတာဒီရခွေမှာကိုပိုင်တန်စင်ဒေသချင်းဆန်းနှပုတ်ပါဝင်มาဖြစ်ပြီးဒေသရှင်အောင်ထန်းနဲ့တေးစောခုဆဲတို့ကရေးဖွဲ့ထားပါတယ်အိမ်မက်ဆောင်ရာရာတပ်ပံစီစဉ်မှာအောင်မြင်မှုတွေစုခူးနိုင်ခဲ့တဲ့အတွက်အမှုပညာလန်းစားတစ်ခုအဖြစ်ကြိုးစားခွင့်ရခဲ့တယ်လို့လည်းဆိုပါတယ်။တိုင်ခဲ့တဲ့ပြိုင်ပွဲတွေရန်ကျင်းစုတင်ပါတယ်။ပြီးတော့အဲ့ဒါတွေကလည်းဝန်ဆောင်ရအနေနဲ့ရခဲ့တယ်ဒီအမှုပညာဝန်ဆောင်အနေနဲ့ပေါ့နော်။ရခဲ့ပြီးတော့မှဒီပြိုင်ပွဲမှာဟိုဒီပြိုင်ပွဲနဲ့ဆောင်လာတဲ့အခါမှာနေရာတွေပြန်ပြီးအသုံးချဖြစ်တယ်ပေါ့နော်။အဲ့လိုဆိုတော့အားလုံးဒီပြိုင်ပွဲမှာကျွန်တော်စပြီးတော့ဟိုပုံဖော်ပြီးကိုယ်နဲ့တသားတည်းဖြစ်အောင်ကျူစာပြနိုင်ခဲ့တယ်လို့လည်းဟိုကျူစာခဲ့နိုင်ခဲ့တယ်လို့လည်းကျွန်တော်အဲ့လိုပဲဟိုယူဆမိပါတယ်။အောက်ရှင်းစတော့ပြောလို့ပေါ့ပထမအခွေကတော့ကျွန်တော်မီဒီယာနဲ့လက်တလောမှာတေးသန့်ရှင်အောင်ထန်းအနေနဲ့အတွဲအခွေတွေမှာပါဝင်တည်ဆုံနေပြီးဖေးမိတ်ဆွေ MTV ရိုက်ကူးဖို့အတွက်လည်းပြင်ဆင်သွားမှာဖြစ်ပါတယ်ရှင်။